အနိတာခါအရင်မဟုတ်ခက်ခက်ကြီးတဲ့ကျွန်တော်တို့ကြိုးစားထားခဲ့ပါတယ်ဒီခွေတော့ဒီစင်းစရဘုတ်ပါပြီးတော့ကျွန်တော်နေ့အောင်အတွေ့အကြုံတွေအားလုံးကိုကျွန်တော်တို့ရဲ့ပုံစံညာတိုင်းရှိနေကြတာပါလေလို့မြန်မာဂီတလောကမှာအစိုးရတွေအတွက်အရင်ခေတ်ကခိုးခူးခွေတွေအဓိကဒုက္ခပေးခဲ့ကြပါပေမဲ့ဒီဘက်ခေတ်ကိုရောက်လာချိန်မှာတော့တခြင်းခွေထွက်ပြီးအင်တာနက်ပေါ်ချက်ချင်းရောက်လာတဲ့ဒေါင်းလုဒ
အခွေဝဲဖို့အခက်ခဲရှိတဲ့သူတွေကလွယ်ပြီးဒေါင်းလုဒ်လင့်တွေကတစ်ဆင့်အားပေးကြတာမျိုးမလုပ်ကြဘူးမေတ္တာရက်ခံခဲ့ပါတယ်အခွေတစ်ခွေထပ်ဖို့ကတော့ကျွန်တော်တို့အန်ဒါဂရောင်းနဲ့မိန်စထရီးမ်ဆိုတာတော့တော်တော်ကြီးကိုကွာခြားတယ်လို့ကျွန်တော်ခံစားမိပါတယ်ကျွန်တော်လည်းအခုမှခွေလို့အခုမှတည်တာပေါ့နော်အရင်တော့ကတော့သူများတွေခွေလို့တယ်အားကြတယ်ပေါ့ဟောသူများတွေအောင်မြင်တယ်အားကြတယ်ပေါ့တော့
footy jam unit, download link they told our original rua, Utah, Lum Ho, which no one did I can now, but Lupchen I may so you know. The Halidu Shangjin Bibuba, General Legend, Lamidimia, Tangajin, you are, I think, agent, a common legend, like your tower. He's a master don't yaniga. Sweet, we say good and south, so that the Chen Urban Hale may say young chubby blow mamma jalai pay, internet boma, download lin with Jen and Dorajan, a hulu sewing zedry, OBG Twalaga up your barim. ကျွန်တော်တို့ရပါစံကြီးတို့အခုထုတ်ကြရမှာမဟုတ်ပါဘူးကျွန်တော်တို့ကအဓိကကျွန်တော်အနာဂမ်မှာလည်းအလုပ်လာကြတယ်ပရိသတ်ကိုကျွန်တော်တို့ရတကူတော့အခုခွေလေးဆိုတာလို့မမေ့ရလေးဖေးခြင်းနဲ့စိတ်လေးနဲ့ဒါကျွန်တော်ကဒီလိုမျိုးထုတ်ကြရတာအဲဒါကြောင့်တို့အခုကျွန်တော်လက်မြုံနေထားပါတယ်ဘာဖြစ်လို့လဲဆိုတော့တို့ဒီအခွေမှာအားသုံးပုံစံအများကြီးကြိုးစားထားတယ်အများကြီးလည်းလုပ်ထားတယ်အဲဒါကြောင့်တို့
Underground, no, I don't know. I'm not sure. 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 I'm